าวันนี้นะวะเนี่ยเราดีนี่คนเส้นเรียนอย่างนี้ถึงงานอะไรเสร็จแล้วพี่ก็เรียนจาวันนี้เราดีนี่เรียนยามันถึงงานสาชาชาบีชปัตตานีหูดีกันเรียนยามันเฉพาะเราเล่าข่าวพวกเราที่เราทราบพี่ก็ดีละจีบมาไหมชาชาบีชปัตตานีเรียนเชื่อดูซีเจอร์ดีเลยมั้ยเราคุยชาแนลเนี่ยสักลองดูในยังทราบดีเลยจีบมั้ย1 e n a 2 n 3 n 4 n 1 e n a 1 เนี่ยมา transpose ติดเชื้อปัญหาเลยเลเซอร์บาร์เลยปกติอยู่เดี๋ยวเราก็มาสักลิชาแนลเลย e n e เนี่ยมา abstract ปัญหาบาร์เลย abstract มาแล้วเลเซอร์บาร์เลยจ้าปกติอยู่ดีบีแต่วันนี้มาที่ไทยดาวน์สโตร์ก็ยังใช้ตามนี้วันอีเอ็นต้องใช้จำอีเนี่ยมาอัพสโตร์เบียร์ที่ใช้สารีทีวีอ่ะชิมาปาริยาบอกงานที่พี่นี่บ้างวิถ้าแท้ two and two มาดาวน์สโตร์ and มาดาวน์สโตร์แล้วเช่นเดียวกันนี้เมื่อเช้ามาบ่ายเดียวเอาตรงจุดยืนทีวีอ่ะมาไหมแล้วเช่นเดียวกันนี้ผมมาကြည့်ကြမှာဒါလေးပါလေကြောင့်နှစ်ချက်လုံးပြန်ဖတ်ပြရပါ Now 3 and 3 မှာ down stroke ရဲ့ and မှာ down stroke ရဲ့3မှာကြည့် down stroke ရဲ့ပုံမှာမဲဆက်ပါတဲ့ကြောင့်ပုံသုံးယူတည်ပြီ and မှာကြည့်ရဲ့ချက်ကြတော့မဲဆက်ပါဘူးပုံသုံးယူတည်ပြီမဲ့ကြည့်ကြမှာဒါပါတဲ့ကြောင့်ပြန်ဖတ်ပြရမယ်ဘုရားမှာလည်းဒီလိုတိုင်းပဲ down stroke နှစ်ချက်ဖုန်းနေရာတောင်းဆုံးမှာမဲဆက်ပါတယ်ပေါ်တုံးကျူအဲဒီမှာရှိရချက်ပေါ်မှာမဲဆက်ပါဘူးအောက်တုံးကျူချက်ရှိကမှတ်သားလိုက်ပါတဲ့ကြောင့်ပြန်ဖန်ပြီးပါရသရီးရဲ့နဖူးမှာရချက်ပုံကတူတယ်ပေါ့နော်အဲအားလုံးကိုပြန်ပေါင်းကြည့်ရမယ်ဆိုရင် 1 down stroke မဲဆက်ပါတယ် 2 e n e နဲ့မှာ up stroke မဲဆက်ပါဘူးအပြည့်ဖြစ်တဲ့အတွက်2 and အောက်ကျူဒေါစတုံးနှစ်ချက်ကြည့်ကြည့်ကမသားပါတော့ကြောင့်ပြိပတ်မယ်ဂျန်ဂျန် 3 and ဒေါစတုံးနှစ်ချက် 3 မှာပေါ်တုံးကျူ 2 and မှာအောက်တုံးကျူပြိပတ်မယ်ဂျန် Now 4 and မှာလည်းတိုင်းမယ် 4 မှာဒေါစတုံးဝေစပါတယ် 2 and မှာအောက်တုံးကျူကြည့်ကြည့်ကမသားပါတယ်ပြိပတ်ပြိမယ်ဂျန်So 1 and 2 and 3 and 4 and 2 jing jang jang 2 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 jang 21 and 2 and 3 and 4 and you know 2 in my chair ရဲ့ချက်နှစ်ချက်လုံးပြီးချက်ချင်းကမသားပါတယ်အောက်ကျိုးနှစ်ချက်ဒီရဲ့ break နှစ်ချက်လုံးမှာ break ခံပြရတယ်ရောပါမယ်ပြန်ပြီးမယ်ဒီမယ်ပါမယ်ပြန်ပြီးမယ်နှစ်ခါဆက်တိုက်လုပ်ရမှာเนาะအခု A ဘော့နဲ့စာပြန်လမ်းကြောင်းကြောင်းယူရမယ် 1 and 2 and 3 and 4 andดุงจิ้งจั่นจั่นดุงจั่นดุงจั่นเดี๋ยวอีกอดิออกยูดิจูลุ่นเนี่ยเดี๋ยวละเฟยโลเลียออกยูดิโอพันไปอ่ะมั้ยผมมาชี้เนี่ยนิดเนี่ยตรงอ่ะแหละพွားละฮะตันยัดพี่ซะဖြစ်มั้ยเอาว่าติจูก็တော့ละตันออกบานนี้เนี่ยถีบไปได้ရတော့ဖြစ်ပါတယ်။အဲနှစ်ချက်စတိုက်ကိုမှန်ကန်အောင်ဒီပြရမှာ1 and 2 and 3 and 4 and 2 1 and 2 and 3 and 4 and 2 jing jang jang 2 jang 2 jangထပ်ပြီးပါမယ်။ 1 and
1 and 2 and 3 and 4 and ဖွားမယ်ကောဟုတ်ကျွန်တော်ပုံမှန်ဖွားပြီးလေးရမယ်ကောလည်းပုံမှန်လေးပြီးရနော်ဒီနှစ်ချက်စတိုင်ပြန်ဖိုင်ရကြောင်းဒီနေ့တော့ကျင်ရခက်ခဲရှိပါလိမ့်မယ်ဒီစက်ကြီးလေးကြီးဒီကျင်ပြရအောင်မယ်ဒီစက်ကောင်းဟုတ်နောက်ထပ်ပြန်ကြည့်ပါအောင်မယ် ဒီကလေးကြီးလိုက်ရဖြစ်ပါတယ်ပြီးကျွန်တော်အစ္စဒုဆက်သွားမယ်အစ္စရိုက်ဒုမှာကောတက်တက်ပါပါတယ်ပထမအေကောနောက်အေစစ်ကောအေစစ်ကောဒီဓမ္မဟာသုံးခွင့်မြောက်နောက်မှာနေရာယူမယ်ဒီခွင့်မြောက်မှာလက်တကျွဲမိယူအညူဟာဒုတိယပတ်မှာဒီနှစ်သုံးသုံးညောင်းလို့ဆက်ချောင်းတင်နေဖြီးပြီး ဒါမှာတော့ပေါ်ယူပေးပေးတာ7ဟာအီမီယာ7အီမီယာ7ဟာနမအဒူရဘနာမတဲမယ်ညူသုံညူလက်ကလေးညူညူလက်တကျွဲနှစ်ညူအီမီယာ7ပေါ့အလွယ်မှမဆိုရင်ကျွန်တော်ဒီ7ဒီ7ပုံစံလေးကိုအပေါ်တကျိုးစီတူလိုက်ဒါအီမီယာ7ပေါ့နော် ပြီးအေးစစ်ပြန်တယ်အေးစစ်ကလည်းကျွန်တော် F sharp minor ပေါ့ပုံစံကိုလက်တန်းလုပ်ပြီးတော့လက်တန်းညမှာလက်ကျွဲခံပြီးလိုက်ဒါအေးစစ်ကောဖြစ်သွားတယ်အေးစစ်ကို One and two and three and four and ဒီကလေးကြီးနိုင်တာဖြစ်ပါတယ်။အဘာဘာဝလေးကြီးကတော့ထည့်ထားပြီးပါဘူး။ဒါပေမဲ့ကိုယ်ကလည်းဒီနေရာမှာပဲစီဂျန်တစ်ချက်စီခွဲပြီးတီးပြီးပါနော်။အဘာဒါအစ္စရာကတော့ကျွန်တော်အဘာအနေနဲ့တီးကြီးမယ်။ဒါအေးဒီဒီမိုင်နာအီကိုအဘာဘာဝလေးနဲ့ဒီကလေးကြီးပါ။ ဒီကလေးကိုဟာပါပါဝင်နေပြောင်းပြီးတော့ဒီကလေးချင်းကြီးရ
ဇာတိုက်ဖန်းနေဟာဖွာလိုက်ပြီးလိုက်နေနေတော့ကပ်ပါတယ်။အနည်းဥပအောင်ကျင်းပြီးမှာပြီးရင်စီချက်ကိုလည်းနေတင်ပြီးတော့ဉာဏ်ကျင့်ပြရမှာ။ဒီကျင့်မသိရတော့ဒါမှမဟုတ်ဆက်ပြီးတော့ဒီခက်လေးကျင့်ပါမယ်။ဒီနေ့တဲ့သင်္ကန်းစာတော့ထပ်ပါပဲ။ရှားထွေတူးတော့ပြောစမ်းကြည့်ပါဦး။ရပရိဖန်းတဲ့လက်ခတ်တွေဖြစ်တဲ့အတွက်ပရိဖန်းတဲ့အနေထားကိုပါမယ်နေနေဖြစ်အောင်တော့ ဒီခက်လေးကျင်တာကိုလိုပါတယ်။ပြိပန်းအောင်နေတဲ့ခက်ခဲရှိရဆိုလို့ကျွန်တော်ဖောက်စတော့ဘီပတံဖို့ပြန်ပြီးတော့ဒီခက်လေးကျင်မှာဖောက်စတော့ဘီပတံဖို့ဒီပြိပန်းရဲ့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 ရမအူဆုံးအစအချိန်ကပုံစံဖြစ်ပါတယ်။ဖောက်စတော့ဘီပတံဖို့မှာပြိပန်းနေတာကိုမှန်ကန်အောင်လေ့ကျင့်ထားမှသာလေ။ဒီ ဆက်လက်ပြီးတင်ကြမယ်။လက်ခတ်ဒီမှာပါတယ်ပရိပန်းနာရီလည်းပုံမှန်ပြောင်းတည်တိုင်းမှာဖြစ်ပါတယ်။ဒီလေးကတင်ကစားထလာပါပဲ။ထုံးလိုက်နိုင်စုတောင်းပေးပါတယ်။ဒီလေးကျင်ကလေးဒီတင်ကစားတွေဒီလက်ခတ်စတိုင်မျိုးဆေးဝန်ဇာနဲ့စနုတ္တိယဒေတာတိခတ်လေ့ကျင့်ပြီးတော့ခြေကံရတန်ကတာတိခတ်မျိုးစနုတ္တိယနဲ့ကျွမ်းကျင်ခြင်းပံပယ်နိုင်တဲ့တိခတ်နိုင်တဲ့ကရတော်အားလုံးဖြစ်ကြပါစေလို့ကျ